ဟုတ်ကဲ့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 
ဒီအင်ဂျင်နှစ်ထပ်သုံးထပ်ပို့ရတော့တိုက်တော့အဆင်မပြေဘူးနော်ဒါပေမဲ့လည်းဒီခါကျတော့ဝတ်တော့ဝတ်ဖြစ်ပါတယ်ရှားတယ်ဗျအာမြေနဲ့ဝတ်ဖြစ်တယ်ဆိုလို့ရိုးရှင်းတဲ့ပုံစံလေးပါပဲရိုးရှင်းတဲ့ပုံစံတော့ဘယ်တော့မှတော့ဟိုမရိုးပါဘူးပေါ့နော်ပုံမှန်တော့ရတော့စော့ကျန်တဲ့ဘောင်းမီတူနဲ့ပဲဒါကျွန်တော်အများပြင်သွားတဲ့ပုံစံကအာဟိုအိုဘာဆန်ပုံဆိုတဲ့အိုဘာစီမဆန်ပုံဆိုတဲ့ဟိုဘယ်သူမှမသိတဲ့ခါကျတော့လုံးဝလေ့ကျင့်လုပ်နေရဝတ်ကျင်လုပ်တဲ့ဒီခါကျရင်အင်ဂျင်အပေါ်ကအပြဲလေးနဲ့ဝတ်ပြီးတော့ပြန်တော့အများအားထုတ်ဖြစ်တော့ဗီယက်နမ်နဲ့ဒီဟိုဘန်ကောက်ဘန်ကောက်တော့အတိတ်အများဆုံးပေါ့ဘန်ကောက်တော့ပထမပဲဒုတိယတော့ဗီယက်နမ်အများအားထုတ်ဖြစ်တယ်ဗျာအာကျွန်တော်အကြိုက်ဆုံးရောင်ကရွှေဝါရောင်အဝါရောင်တော့ကျွန်တော်အများအကြိုက်တယ်ဒါပေမဲ့အာဒုတိယအကြိုက်ဆုံးကတော့အမဲရောင်တော့ကျွန်တော်အဝေးစားပေါ့နော်အဝေးစားမှာဝတ်ဖြစ်တယ်တတိယအကြိုက်တာအဖြူဟုတ်ဒါအများအားအာဝတ်ဖြစ်နေတဲ့ပုံစံလေးပါဒီလို plan တွေတော့အာရှိတော့ရှိတယ်ဒါပေမဲ့လည်းကျွန်တော်အခုချိန်မှာကျွန်တော်ကိုယ်တိုင်တော့မစဉ်းစားဖြစ်သေးဘူးအရင်2016တော့ဆိုရင်ကျွန်တော်ဝတ်တဲ့ဟာ2019တော့ဆိုရင်ဘုံမီအပြေးကြီးတယ်အင်းကြီးဆိုတာဖဖရရရလေအဲ့လိုဝတ်ဖြစ်တယ်အခု2019တနည်းလုံးဆိုရင်တနည်းပတ်လုံးဆိုရင်ကျွန်တော်ဝတ်ဖြစ်တာ style man ရအပေါ်ကအသီးရှက်ရပေါ့နော်အရင်ရိုးရှင်းတယ်2018ခုနှစ်ကျရင်ဘယ်လို design နဲ့ဘယ်လိုဝတ်ဖြစ်မလဲဒီကြတော့မသိသေးဘူးကျွန်တော်ကိုယ်တိုင်ချောင်းညာတော်တော်များများလဲကျွန်တော်အဓိကသကောင်ချောင်းညာတိဥဆောင်ပြောဖြစ်တယ်ဒီတော့အဲ့ဒီမှာလည်းတည်တယ်နောက်တစ်ခုတည်တာအဲ့ဒီအချောက်ကြုံညာလေကျွန်တော်တို့လိုရှင် Iris Beauty ပေါ့နော်အဲ့ Iris Beauty မှာဟိုကျွန်တော်ကအချောက်လုပ်ရတယ်အချောက်လေးအတန်လေးနဲ့အချောက်ရအောင်အဲ့ဒီအချောက်ကြုံညာနဲ့ပတ်သက်ပြီးတော့လည်းလူပုံပြီးသတိထားမိတယ်အထင်ပါတယ်ဟုတ်